ደገሙ ደታ ደገሙ ደታ ደገሙ ደታ ለ ሄ ဒါလည်းမလားဒါဆိုလဲဆောင်းကိုလည်း
တော့ဟာပြီးမဟောရတိုင်းပြီးကြီးမတကမှုတရားအိမ်မှာကြီးခဲ့ဘရိုကြီးရဲ့မလေးဘုရင်ကြီးမြတ်ကြီးကိုယ်တိုင်ကယုံကြည်တော်မူပါလို့ရောက်ဘုရင်ကြီးမြတ်ကြီးကိုယ်တိုင်ကပြတ်တမြင်တော်ပြီးတားညစ်တယ်မမွေးစားခံထားရတယ်တကမှုတထအိမ်မှာမှကြီးကျယ်အိမ်မှာမှကြီးကျယ်နိုင်ငံရဲ့အရေးကြီးဆုံးအပေါ်ကိုစောင့်ရတဲ့အပေါ်ဆောင်ကြီးဒီပြာကြီးကိုပုံမြောင်းနေတဲ့ကမှာတတ်ထောက်တွေ့တတ်ထောက်ခွန်နိုင်စွန်နိုင်တိတ်နိုင်မခွန်နိုင်နဲ့တိတ်နိုင်လူဘင်းရဲ့တွေ့ကုန်မင်းကမင်းအောင်ခွန်နိုင်နဲ့လူမတကမှုတတ်ထောက်ကြောက်မယ်လူလူမမရှိဘူးရှိဘူးဟဲ့ချူပါတကူထက်တာတောင်းမှမရှိဘူးမရှိဘူးဆိုတွေ့ဘူးလို့လည်းတွေ့ဘူးတာပေါ့ဟောခင်ဗျားပြောမှာပဲရှင်းတော့တယ်ခင်ဗျားသိတဲ့အတိုင်းပဲခင်ဗျားလေးကြုံပြောချင်တာတခြားမဟုတ်ဘူးခင်ဗျားကျေတို့တိုင်းပြည်အုပ်ချုပ်မိမလုံးနေတယ်ရှင်မယင်ကြီးဒေဝတဟတိုင်းပြည်ကြီးရဲ့ဣန္ဒြိဘယင်ကြီးဘာဖြစ်လဲဟာခင်ဗျားသိတဲ့အတိုင်းဘာအကျွေးကျွေးမှာစောစားပြီကျမ်းမကြီးကမကောချင်းကြာပ
ကံမြန်နေတာလေခက်တာဟောအရင်ကြီးကခုဆိုတစ်ချောင်းချောင်းနဲ့ပိတ်နေရလေပိတ်နေနေဆိုတာလေသူ့ဝေဒနာခံစားနေရတာဟောဒါလေခိုးတဲ့နဲ့ဝေဒနာဘုံတော့အင်းတောင်းကြိုက်ဝေဒနာဆိုတော့ပို့ဆိုးတာပေါ့ဗျာဟုတ်တယ်ကောင်းကြိုက်ဝေဒနာပို့ဆိုးတယ်ဝေဒနာလူလည်းမရဘူးဘယ်ဟုတ်ချက်စစ်တိုင်လူလည်းမရဘူးအယူချက်စင်တယ်မှာကူးစင်တော့တိုက်ရအောင်တိပဲကြဘူးပါတယ်ဗျာအရင်ကြီးကတမ်းမကြီးကတိတ်
ပါဘူး။ဒါတရဆက်ကလေးကြာ။ဩအဲ့ဒါလည်းပြင်မှာမဟုတ်ပါဘူးဗျာ။အေးဒါဆိုရင်ကလိုင်းယုံရင်ဖီနီကော့ကိုကလိုင်းယုံဖီနီကော့ပါပဲကလိုင်းယုံဖီနီကော့ရတယ်။ခင်ဗျားဗျာမပြောတတ်ပြောနေတဲ့ရှုပ်ပြောနေ။ဩဘုမန်သိတယ်ဗျာ။အားလုံး။အားစေးလို့ဩခင်ဗျားဟာကျုပ်ကိုပြောပြရမယ်ကျုပ်ကဘယ်လိုသိမလို့။ဒါဆိုခင်းတိုက်လိုက်ပါလား။ဟာတိုက်ကြမလို့။အခုဆင်းအောင်ကပ်ပေါ်နေတယ်လေ။တင်ရောက်ဒီကောင်ကောင်ပိုက်ပြောက်တယ်လေ။ဩအော်ရမေအော်အေးဘောရမေအမျိုးသမီးအာတုံစီကြီးခင်ဗျားလည်းဒုက္ခပဲခင်ဗျားတို့ကျုပ်ရရင်ရှောက်ပြိုးနေတယ်ဤပါလေးသာလှီကျွေးလိုက်ဟဲ့အာကောင်တိုက်တာမဟုတ်ဘူးကောင်တိုက်တာကျုပ်တို့ကအခုမှဆိုရှင်ပြင်းတော့ဒီတသက်အသက်ရှင်ဖို့ရမရှိတော့ဟုတ်ပါဘူးနော်ဒါကြောင့်လဲနန်းတော်ရဲ့ကတမားတော်ကြီးရဲ့ကဒီနန်းတော်တွေကဒီစီစီတော်ဝယ်ပြီမဟုတ်နန်းတော်တွေကနန်းတော်တွေကတမားတော်ကြီးတွေကအေးဘင်းကြီးပြရဲ့ခေါင်းကိုက်ဝေဒနာတက်တာအောင်လို့တဲ့ငကြင်းဖြူသားနဲ့ပွဲတော်တယ်မဒီယောဂပြောက်ဝင်တယ်ဗျာငကြင်းဖြူသားအဲ့လေငကြင်းသားတော့ကြားဘူးတယ်ငကြင်းဖြူသားတော့မကြားဘူးဩဒါလေလူတော်ဖြူမဲရှိနေတာပဲဗျာငကြင်းလည်းဖြူခြင်းဖြူမှာပေါ့ဖိုင်လည်းပြီးနေပါသူလိမ့်နေနေပါအေးပေါ့။ဒါဆိုနဲ့သူပူချောသွားမယ်။ဟောငကြင်းချောချောလေးပေါ့။အေးအဲ့ဒါကြီးတာထားဗျာ။ဟာဗျာ။ရှောက်နောက်နေလေအဲ့ဒါကြီးပဲ။အေးဒီ။တော့ခုကျုပ်တို့ကိုမောင်းချင်းချင်းလက်ခတ်လိုက်တာ။ဟမ်ရှေ့ပြင်းတော့ရင်တောင်းပြင်းမြောက်ပြင်းမြို့လေးပြင်းပြားလေးပြား။အခုမှထွက်လာတာမဟုတ်လား။ဟုတ်တယ်လေဗျာ။တဏျာမမရောက်သေး။ဒီနားဒီနားပဲ။အဲ့တော့တဏျာမမရောက်သေးဘူးလေ။ဒီလိုပဲစားတော့ပြောရတာပေါ့။မိုးလိုက်တာလည်းပြောမနေနဲ့ဗျာ။ဒီကံဘူးတော်မစင်သားရဲ့ဈေးကြီးရှိရှိကြံ့စိုးဟုတ်တယ်မြန်မာပြည်ဆုံးကြရပဲရှင်ငယ်ငုံရောက်မှအဝပြန်တော့နော်အဲ့တော့ကိုလည်းမွေတောင်းတယ်ရေချိုးကနေရေချိုးတောက်တာလေလက်ချောင်းနေလက်နာနေပြီပြန်လမ်းမဝင်လာပြန်တော့လဲဆဲဆဲနဲ့တွေးတော့ရေဘူးပါသိဘူးကောင်းနေဗျာကောင်းနေဗျာဟုတ်နော်ဒါလေးပြောပြောကြကြနေတော့ကျုပ်တော့ငွေဘူးပဲရှိရတယ်ဗျာတပတ်လောက်ဆိုရင်ကျုပ်တော့ထားနိုင်မှာမဟုတ်ဘူးသူတည့်ရတောင်မှမထရင်ဘာနေဗျာမင်းဒူးတွေတော့တုံပြီးကြောက်နေတယ်ဘာလို့လဲကောင်းနေဗျာကောင်းနေဗျာအေးကောင်းနေဗျာအဲတော့ဘယင်ကြီးပြားကြီးအမိတ်တော်တောင်းဝင်ထမ်းလို့ဟုတ်ကဲ့မောင်းကြီးကြီးလက်ခတ်လိုက်အောင်ဗျာရှေ့ပြန်နောက်ပြန်တောင်းပြန်ပြီးသွားပြီမြောက်ပြင်ချင်သေးတယ်မြောက်ပြင်ပဲတစ်ခေါက်ရှောက်ကြပါဘူးဗျာရှောက်ကြပါလို့ဗျာရှောက်ကြပါလို့အဲ့ဆိုပိုင်ပိုင်ကအောက်ဆိုနိုင်နိုင်တက်
特殊冰冰格，奥数奶奶格，来冰来油来冰来油，这过来转起呀嘞，是。你来忙。这过来转起呀嘞，是。叫他妈的，叫他妈的呀。这里是他妈哪里？叫他妈的，叫他妈的呀。Ha ha ha!
Oh,
ไม่ยากจะได้อยู่แล้วมีเมียเอ้แม่บ่เอยบะยินทีเมียเอ้ไม่รอดได้จนเราမျိုးတို့ရှင်းပြနောက်ပြင်တောင်းပြင်မြောက်ပြင်မြို့လင်းပြင်ပြလင်းပြမောင်းကျင်ကျင်လက်ခတ်တော်လဲအခုတတိငကျင်းသားမြောင်းမရရှိကြောင်းပါဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့စစစစကျင်းသားမရဘူးတဲ့အေးငါတို့ရပြမှာငါတို့ဆိုတာဒါအမှန်တကြီးကြီးခေါင်းကိုပြောက်မှာမရရှိကြောင်းဟုတ်စိတ် นั่นน่ะเนาะเราทําไม่ได้อ้าวบ่ตบบ่ตบฮะเดี๋ยวหนูนี่แหละมองดัตตาตาละยายมาละบ่เปียมาละบ่เปียฮู้เนาะจี้มาเนาะคาเมรอีเปียตาโรจี้ตะกมุดัตตาคาซายกสิจอมมาเปียฮ่าๆนี่ซะบ่กว่าเบ้ไต้บีเบ้ทานี่ก็ตะมันรอเมียยောက်ล่ะโนนั้นนี่โหลายะละโนมาละบ่เปียเบ้ไต้บีเบ้ทานี่มาตันตะมันเมียยောက်ล่ะโนบ่ฮู้บ่กูเปีย นั่นนี่ปริปคําเนี่ยนั่นนี่เปยตนาเหมียวโหลลีลาต้องตะเลเนี่ยคําบ่อย่ามาทีนี้เนาะปลุกเลยเลยสรุปกูเนี่ยไต้ปีทะคินอิ่มมิมตราจีไม่จำมาผิดเลยตะเลงโกจ่าให้ฉิมอ่ะอ้าวพาเลยสรุปก็อดีตอ่ะเนาะนะลงตีปุ๊ดดิซะๆๆๆตองๆๆๆอ้าวมันดีเปียอะเดี๋ยวเราต้องคันซาเนี่ยมาได้เปีย อ๋อเลยกูเหยียดชิดทะคินจำมาบ่ได้ฉันมาบ่ได้ที่กงเกตเตวุฒินาจีเมียนลงเปาะบ่สุรนี่สิมาพยามาสุนิตตาดิปู่บีบ่ไอ้แน่มาซ่าอันไหนมาตกไหนเนี่ยตะเป็งเป็งขึ้นนี่มาได้พะยะตะเป็งเป็งขึ้นนะไอ้หนูเนี่ยรู้ดิเมียบลูเนี่ยมั้ยเนาะวินเมตัวเป็งหนูเนี่ยเอ้บ่ผิดดิบ่พะยะดิบ่ เอ้ปงปงนรจีเมียตมารจีเมียเยสิญญ์จะอย่างจินตาเนี่ยป่วยรอเต็มมาบาเยอีโยกอ่ะอศีเปี่ยวมั้ยสรุปตีได้ด้วยงจินตาโหมองจีนี่ขับรอชาไข่นี่คํามาใต้ตุบีตาเลยชาจ้ะอ่างวนเงินกูเจ๋งมาด้วยบดุมาไม่อ่ะนั้นด้วยมาขอซานี่จ้ะได้ปกโกจีนี่ก็บิ่งเป็นนามากัดพี่แล้วมามาพะยะหุบมาพะยะมามาเปี่ยวตึกเนี่ยป่าเลยพะยะอศีเนี่ยมานามไม่ใช่หรอกชาตรุกัดกับพาเลยจ้ะอ๋อถ้าเราเยตันกูเลยบาเลยพะยะไม่ใช่หรอกเอ๊ะงาไ
ခင်ဖြစ်နေရှားရလေဟာဘယ်သူရှားလဲဘယ်သူမှမရှားနိုင်ဘူးဟုတ်တခါရှားနိုင်နေဗျာဟိမှန်လို့ရှားနိုင်ပါလေဗျာကျန်တာနေရပဲဟိဘာဒီဆွမ်းဆောင်နေလို့လို့ဘာဘာဝန်တာနေရပဲဝန်တာဆရာဘာဒီဝန်တာအကိဘယ်သူဟိရှားနိုင်နေဘူးရဲ့ရှားနိုင်ပါလေဗျာအေးဗျာဆန်းဒီတငယ်မဟုတ်မလဲစီးနေမှာငချင်းသားချမ်းပြီးတော်နဲ့ရောင်းနေတဲ့တရင်ကြားတဲ့ခါမှာအော်ဒီဟာကျွန်တော်မျိုးရှိအိမ်ဖက်နဲ့တော့မဆင်းနိုင်ဖောက်ဆိုလို့ခုန်ချောင်းဟုတ်တယ်ကျွန်တော်သာဗျာတောက်ချီတင်မျိုးဈေးကိုပြင်းဟဲ့ကောင်လေးလှဆန်းဟုတ်တယ်နော်ဟုတ်တယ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 ်ဒီလိုလုပ်နေနော်ဟုတ်တယ်ဒီကောင်အကြီးလန်တဲ့ဒါဒီဘက်တော့ငါနောက်တော့ဆွဆွဆိတ်လို့လို့ရအောင်နော်ဟုတ်တယ်မမအဲ့လိုပဲတွေ့တဲ့ခါမှာငချင်းသားကိုဖမ်းပြီးတော့ကြောက်လည်းမရောအောင်အဲဘာလို့မှအားလုံးရှိဘူးဟောဟဲ့ကောင်လေးလာစမ်းမင်းငချင်းသားဘလောက်လဲလို့မမဲဘူးဖေ။အာသူဘလောက်အော်အော်တပြီးတော့ပြေးမှာအဲ့ဒါကြောင့်မလို့ကျွန်တော်မျိုးကြီးပြေးမှာပါအဲ့ဒါကြောင့်မလို့ကျွန်တော်မျိုးကြီးကလေကြည့်တမလားကားကြီးခေါင်းတစ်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 ဆုပ်ထားတဲ့ခေါင်းလေးငချင်းသားကြီးကိုတလားစားအကုန်အော်တိုက်ချပြီးတော့ဟောဝင်လာခဲ့ပါလေဖေ။စည်စနာအရှင်ရဲ့ဘုံတော်ကြောင့်ပြေးလာငချင်းသားကြီးအနာမှာရောက်လာပါပြီဖေ။ဟာအင်းချင်းသားအင်းချင်းသားငချင်းသားပါဗျာ။အေးသူကအင်းကြီးလေ။ဗျာမှန်ပါဗျာမှန်ပါဗျာ။ဟေးဖေ။ဟဲ့ကြောက်ပြီလားဗျာ။ဟဲ့မင်းဗျာဖေငါချင်းသားလို့ပြောလိုက်တာနဲ့ငါကိုရောရှိမြခေါင်းကိတ်တဲ့ဝိဒရာမြ
လော်လော်လက်ပြောက်ကင်းသွားတယ်လို့ခံစားရတယ်။သူလည်းလုံးကြံနေကြတယ်။တော်လိုက်တာ။အကုန်လုံးကြံနေကြတယ်။မောင်တတ်ထ။မမပါဗျာ။တော်လိုက်တယ်ခလေး။မမပါဗျာ။မာတကပူတကမူရူပေးထားတဲ့တာဝန်အပြင်။ငါရရှင်မင်းကိုချစ်မြတ်လို့ငချင်းသားကိုရောက်ရှာခဲ့တာ။တော်ပါလေ။တပားကြောင့်လဲတဲ့။ဦးတော်ရာ။အင်မတန်တော်တဲ့။မောင်တတ်ထ။ဖြစ်တဲ့အတွက်သူ့ကိုအသက်ပြားဗျာ။ ပေးခါတော့မဟဲ့မမပါဗျာတင်းလေစုလက်ပြပေးတဲ့လားကိုမေမမဟုတ်လုံးပြောပါဦးနဲစုလက်ပေးမဟဲ့ဘောသာလောပါဗျာဝန်သာလောပါဗျာတော်ပါပြီနာသုံးနာနဲ့ပြည့်စုံတဲ့ခလေးစေသနာမေတ္တာဂရုဏာနာသုံးနာနဲ့ပြည့်စုံငါဘာမှတောင်းစီထားပြီးချစ်မြတ်တို့တာတကြမလို့မပေးအပ်တဲ့တကဘောတကမူရထုဒီလိုပေးထားတော်ပါပြီလေဟောကုတ်တိပါ ဘာကတံငါရမလို့လေဟုတ်ပြီခေါင်းကြီးကဲလာဦးပါအေးလာဦးပါအာကောင်တန်းနေတော့အနည်းရောက်ခမှာမဟုတ်ဘူးနော်အဲ့ကောပဲကောပဲနေမတော်နဲ့ဘာဖြစ်လို့လဲအေးအရက်တည်းရော်နေတော့လို့တော်လို့ရမလားလေးနေထောက်တော့ပုံပုံပုံတုံတုံတုံနေတော့ပုံပုံမို့သူအေးတန်းနေတော့လေလားနန်းတော့လေတော့တယ်အုပ်ချုပ်ရဟေးဒါတော့လေငါ၄စီးကြည့်တော့ဒီလောက်ပဲဟေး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 ဒီတော့ရောက်တော့မှ ยีนี้ตะมู่เนี่ยตอกเลยโหอ่ะหลุยกองคงเลยตูรู้มั้ยโดนหลุยย้อนไปแล้วก็ยกมาซื้อเสนาเนี่ยท้าแกดิเฮ้ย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 เ
လို့စုတော့လက်တော်ကြီးပေးမှလည်းသူလည်းတောင်းလားဘင်းကိုတော့ရှဲကိုတော့ဘင်းရဲ့ရှိကလူလိုမဝင်နဲ့ခွေးလိုဝင်လေသူကတိုက်နေပဲဟောကြောက်လို့ပါကြောက်လို့တယောက်တက်ပြန်သွားပြဿနာတော့ဟောတကယ်လို့မျိုးရောက်ရှိအောင်ဗျာဟဲ့တကယ်တော့မောင်လူလေဟောဗျာမောင်ဗျာအေးဟာဒီကတာတော်ကြီးမောင်တတ်တာကမင်းစီကအတပြာများပြီးပြီးဝယ်ထားတော်ညာလည်းပဲမင်းကလည်းငါကုရရှိမြခေါင်းကိတ်ဝိသနာပြောက်ကိမငချင်းလားကိုဖမ်းပစ်တော့တယ်မင်းကလည်းငါကျေစုတင်နေအတိုင်းနဲ့အတူမကျေစုတင်နေဟဲ့ဟောဗျာအေးတာတော်မလို့ဟာဒီမင်းမြဟဲ့တကယ်တော့မောင်လူလင်လဲစုလက်ပကတော်များပေးရမှာပဲဟိယားထိုက်ပါတယ်ဗျာကဲအမောင်လူလင်လော်ရဲစုတော်ပြီဒူရဲစုတော်မယ်တောင်တောင်တောင်မအာနေမအာနေတောင်တောင်တောင်မအာနေမအာနေတောင်တာကကိုတောင်ကိုတောင်ပေးတာကတူတောင်တူတောင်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 ညာနာကြီးတာတောင်ရုံတော့အောင်တောင်အကုန်လုံးတပြုံလုံးတောင်အဲ့ဒါဘုံဒီဘုံဒီဘယ်နဲ့ငါလဲနာလာမဘယ်မှာရင်းနှီးနော်ခေးလဲနာလာမဟုတ်ပြီလားမကြည့်အောင်နေနေရကဟေးအဲ့ငါတို့မကြရင်ဆောင်လေမောင်မောင်ရတာတော်ကြီးအဲဆုလက်တောင်းဆိုရင်တာတော်အာတာတော်အဆုလက်အနေနဲ့တဲ့မောင်ကျိုးလုံးလုံးနဲ့ပြောကြတာနားပိတ်ထားရတာတဲ့လော်ရက်ဆုတောင်းโอ้ไปเห็นมองชินน้องล่ะมองซ้อมมาตางาวันชินน้องเลยล่ะชิวทําไมอ่ะมามาพี่เอาเปียดูเรซิดาวด้วยเนาะเอ้ยหามาเนาะเอ้ยหามีเอาต้องขัดตาต้องมาจับอ่ะจะทําต้องนะไปหูแล้วมาคันลิซาเนี่ยต่ออ่ะจริงๆอัจฉะ50ปีตนาก็ไอ้เฮ้ยๆๆเข้าเลยเฮ้ยมานี่เลยချိန်နဲ့အချက်50ပေးသလားအေးနေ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 ဒီမနီဟောဟေးပြောဒီတငယ်စီတို့ကလာတဲ့တငါလေလီနန်းလေးအပြောအဆိုများဒီမသိတဲ့အတွက်ပြောချင်တာပြောပြီတာခွလွတ်တယ်ခွလွတ်တယ်ကျောင်းလည်းကနေရှောက်ပေါက်တာဘာလဲကျောင်းတော့တော့ရှိရဘောက်ကြောက်ပါဟမ်ရှောက်ပြောနေပါဗျာဟုတ်ပြီတော်တော့အမှန်လေးပြောတာအဲချိန်နဲ့အချက်50ပါပေးသလားလို့ပါဗျာကောင်လေးဘလို့လုံးနေတော့လေအဲ့လိုလုံးတာလေနင့်လှပေးနေတာဘုံပေးနေတာနင့်အပြစ်တီတောင်းနေလေကောင်တတော်ကဒီဟာဆွလက်နေနေတာပေးသလားပါဗျာဟုတ်ဟဲ့မောင်လို့လေမောင်ပါဗျာမောင်ဟာပေးချင်တာကဆုမင်းတောင်းတာကအမှုဖြစ်နေတယ်
နော်ပြင်ပြီးတော့တောင်းတော့ကွာပြင်တော့မပြင်းလို့ပါဗျာတောင်းလို့ရအဲချိန်ကချိန်လိုက်ချိန်နဲ့အချက်50တာပေးသလားပါဗျာအလိုခက်တော့လာပြီမပြင်းဘူးပါဗျာအေးငါကပေးတာကစုမင်းတောင်းတာကအမှုမင်းများဟေးရအကြောင်းတစ်ခုခုတော့ရှိလိမ့်မယ်ဝိသေသာထူးပါတယ်ဗျာအေးမနာဝိသေသာထူးတာမှန်ပါပါတကယ်ဘာမှမဟုတ်ဗျာတော်တာမဟုတ်မင်းမလေလူတကယ်လေးနန်းတွင်းကြီးကမကျွမ်းကျင်တော့ကြောက်ဒူးတုံနေတာနန်းတွင်းမရောက်ဘူးလို့ကြောက်ဒူးတုံနေတာဖေရဩအကောင်ကြီးလည်းငါနာလော်လီပြောမလာဘူးလေဟုတ်ဟုတ်ဟာတော့ပြောင်းအောင်မယ်ပြောင်းအောင်မယ်ခြေကြီးပေါ့ခြေကြီးပေါ့ခြေလိုမြောင်းဗျာတကွာဆောင်းတာအပေါက်ဆောင်းတာတယောက်မှမရှိဘူးကျွန်တော်မျိုးပဲရှိပါလေဖေရတန်ကြီးရဲ့လုံချုံကြီးတွေစိတ်ပူရတယ်မလို့ပြောင်းအောင်မယ်ပြောင်းအောင်မယ်နေအောင်လေနေအောင်လေကျွန်တော်နေထိုင်တာဒီတော့ချိန်နဲ့အချက်50ဆိုပေးသလားဟာတခါလာလဲချိန်နဲ့အချက်50တာပါဗျာကာမီကာမီကာမီဟဲ့ဘီဗျာဟေးအာနာဘဂဝတာကိုရှင်းတော့ဒုနိုင်တာပါဗျာဟေးအာနာဘဂဝတာဘယင်ကြီးဗျာကြီးကရှင်းတော့ဝင်ရောက်ခါစားတယ်ဆိုတော့တမျိုးခုကြတမျိုးတက်လက်တိုင်နေတယ်တိုင်နေပါဗျာကျွန်တော်မျိုးအာနာကိုခါလာရောက်ရှိတောင်းပါဗျာ။ဟေးအာနာပိုင်ကြီးတယ်။အာနာရောဘယ်လိုရောက်မှာသွားလာတော့ပါဗျာ။ဒီမတော့ပါလို့။အာနာဘောဒါ။ဟိုင်းကတငါတဲ့မောင်လူနေအ။ချိန်နာအချက်50ကိုတက်တဲ့တောင်းကညင်ညင်တာတာလေးနဲ့ရဲ့ဟဲ့။မှန်ပါဗျာ။မိတ်တော်မြတ်တိုင်းပါဗျာ။အပိတ်တာတက်နွားလေး။ဘာမှတီးတယောက်မရှိငါအားတုံးရဘုတ်ဒီကွန်ပိတ်အဲအဆိုးရှင်အာဟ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 ာအာမေဝိုင်းစားပြန်ရရအောင်ချောင်းစီသွားပြီချောင်းစီသွားပြီအော်တဆေတော့ဝိုင်းဘာမှမဘယ်နဲ့ဆေကြီးချောင်းတေးချောင်းခေါ်အော်ညာလိုက်ဟဲ့တမားပဲဆင်းအော်တဆေကြီးချောင်းတန်းနေဟဲ့တချဲတန်းနေဖြီးလုံးယူချောင်းဟမ်တန်းနေဖြီးပြီနော်ဒီကလေးဆလီဆလီဆလီမေကူမန်တော့မရှိသေးတယ်တော့မရှိသေးတယ်啊來大家啊皮皮瓜大家啊這樣過邊的過看了小妹你來啊那誰那誰的好的呢那誰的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 你有你有我來那上啊聽不到聽不到你剛剛的小妹不要給呀把你要笑給你了大老妹တော့တဲ့ဂျင်းတဲ့အချက်50မှာအေးဂျင်းတဲ့အစိတ်ကိုတကဘူးကတာပေးသလားပါဟဲ့ဟာတော့လေတော့လေဟာပြစ်လာလေလူချမမမေးမေးခုမမေးနဲ့အဲ့နမိတ်တွေဆိုးဆိုးရပြနေတာဟဲ့လူချမမဟုတ်ပါအင်းဒီစကားဝိတ္တတာတူတယ်ဟဲ့တမန်ရမလို့လင်းဘယ်တော့ကြောင့်ဂျင်းနာအချက်အစိတ်ကိုအောင်တတ်တာကိုပေးရတာလေတော့လေအတင်းနဲ့ချက်50တောင်းတဲ့နေရာမှာအေးတားတော့လေစုလက်နေနဲ့ချိန်တန်တောင်းပါလေခင်ဗျာဒေါ်ဆဲမနော်ဒီပြားကြီးတဲ့တားတော့လေငချင်းကောင်လာဆက်တာတော့ဒီကောင်မခေသူပဲဒီပေးသားကြီးကနေပြီးတော့စုလက်ပေးသလားမယ်ဆိုလို့ရှိရင်ငါကိုတဝက်ပေးရမယ်လို့တကဘူးတထကူတိုင်းညွန်ကြားချတဲ့အတွက်တောင်းတဲ့စုချိန်တန်50တဲ့နေရာအစိတ်ကိုပေးသလားမှာဘူးခင်ဗျာပါဘီပါဘီပါဘီပါဘောလာတနန်းတော်လုံးဒါလေးတတ်နေယုံကားကြမလားပါဘီပါဘီဟမ်ကျွန်တော်တို့မျိုးတော့မတတ်ဘူးဗျာတိုင်းပြည်မှာလက်စားတာပဲကွာမှန်ပါဗျာဟမ်ပါဗျာလက်စားတာသစ္စာမရှိဘူးဗျာငါကထားထားတာကမတောက်အပ်တဲ့တကဘူတကမူရာတို့ကိုပေးထားတာငါရဲ့ကြောကိုဒါနဲ့ထိုးနေတာမှန်ပါဗျာဟမ်ဟဲ့ဟုတ်ပြီဗျာဟဲ့ပြီဗျာဟေးဟိုဘက်ကတကဘူတကဘူမောင်တက်တယ်အစောင်းမြတ်ချာရာလူမတိုင်းချာ
မှန်ပါဗျာကဲမှတ်ပြီလားဟမ်မှတ်ပြီလားဟောဒီကမှန်ပါဗျာတော်သားတငါလေးမောင်လူလင်အမှန်ပါဗျာတကယ်ဘူးတတ်တာနေရမှာတကယ်ဘူးတကယ်ဘူးတကယ်ဘူးရလို့ပါတယ်ဗျာရာဓုရသွားပြီထိုက်တယ်ပါလေဗျာထိုက်တယ်ပါလေဗျာကောင်းလေးကောင်းလေးမင်းရဲ့ရံငင်းရပြီနော်မင်းအခုချိန်မှာယူသွားတဲ့မျက်နှာလေးနဲ့ပရင်ကိုယ်တိုင်လူကြီးတွေကိုယ်တိုင်ကနှစ်သက်မျက်လုံးပြီးမင်းကိုလေးရောင်းပေးလိုက်ပြီအဲ့ဒီငနေယူယူနေဘယ်နှခါထိတ်နိုင်မှာလဲဟမ်ငါထိနေမကြောက်ဘူးမင်းငါ့လိုခေတော့မတော်ဘူးဝစားလိုက်မှဖြစ်မှာအော်မပြီးဒီတော့မင်းမှတ်ထားခဲ့ရာလူဆိုတာစစ်စီရနာအဓိကပဲစီရနာမထားတဲ့ရင်ယာဓုဆိုတော့တကယ်ယူလာကောင်းလေးရဲ့ဟင်အခုတော့မထူပါဘူးငါပြင်းတယ်ငါခံတော့မယ်ငါခံပြီးမင်းခံရှင်ဘီစကားပါဗျာဟဲ့မတူခံကအဲ့ဒီဗျာကြီးကမိတ်တော်ချလိုက်ပြီခါနာဘဂသာတကယ်မူတတ်တာဘောင်းတော်ချောင်းတော်ချောတော်တော်ပလောက်ပြောလက်စားတော်ပြောလက်စားဒီလိုပဲခံချောင်းဟဲ့ဒါမျိုးလာမလို့ねအောင်တော့ချုပ်ပေးပြီလားဟင်ဝေယုံတော့ချောင်းဝေယုံတော့ချောင်းကားကားညံ့ချောင်းဟဲ့ချောင်းချင်းနေလေအကောင်ချောင်းအတူတူစားဖို့စားပေးတယ်လေအမမစားဘူးအမမစားဘူးမလေးနီးစားဘူးငါပြေးအမပြောနဲ့ကိုတောင်းလုံးဖြစ်အောင်ချောင်းဟဲ့အဲကိုနေနဲ့တင်ပေးလားမရမှာပါအကစပီးစ်ဟမ်ဟေးကဲကြည့်ရသေးတယ်အခါရဲအကုန်လုံးမရှိရှိတာပြန်သွားအောင်လို့အာနာဘကွတ်သားငတောင်းတော်ပါချောငတောင်းတော်ချောငတောင်းတော်ချောမလေးစိတ်နှကကြီးမှပြောင်းနေတာပဲကြက်မတရားစားငါတို့တွေပြည်သူပြည်သားတွေစီကအနိုင်စမရှိစားထားတယ်ပြစ်ချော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 ပြီးရေးသားမှုနဲ့သားတယ်ဟုတ်ပါလေအမှုကြည့်တယ်အော်လေလောက်ကြာအင်္ဂါချစ်လာသွားတော့တကမှုကတော့ကြီးရဲ့မင်းအင်မတန်မှမျောလေးတောင်းတာလေးနဲ့စိတ်ငကကြည့်ခါတော့အပေါဖေးကျွန်တော်လေအဲတိုင်းသူပြည်သားတွေစီကစားရတဲ့ပစ္စည်းတွေဟုတ်တယ်မှန်တယ်တိုင်းသူပြည်သားတွေကိုပြန်ပေးရမယ်ပြန်ပေးတယ်အေးနောက်မှလုပ်ပါကွာရှေ့ပဲရှိသေးတယ်အခုတော့တော့ရပြီလင်းကြအောင်ဟာဘာစောရမှာစောပေါင်းလဲမှာဘာကြံသေးလဲချောချောစောချောဘာစောမချောအစောပါချောအားကြတယ်နေပါဦးချောဘာဦးချောနေပါဦးချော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 ဟဲ့ဟဲ့ဒီသားမပေါင်ကြရဟာပါတယ်ဟာဟဲ့အဲ့တော့ထုတ်လို့ရမယ်မထင်ဘူးပေါင်ကြတဲ့နင်းပြရစရာကြောင်ထောင်းထောင်းထောင်းနဲ့တွေ့ရပါဘာမဖြစ်နိုင်ပါဘူးဒီလမ်းဝင်လာပစ္စည်းဟောင်းလမ်းဝင်လာဟောင်းလေပြောင်းပြောင်းအာမာနေတယ်မာနေတယ်မာနေတာမဟုတ်ဘူးထောင်းထောင်းပြောင်းပါဘာစာစီဆိုင်ရဝယ်ထားသူကအဲဒါအတပြာတော့နေဟုတ်တယ်ဒီသားဒီလူတွေစားရတယ်ပစ္စည်းမတရားပြည်သူတွေကိုပြန်ပေးရပြန်ပေးရမယ်အကောင်မင်းကများနေတယ်ဟဲ့မင်းပြမဲနော်ငါလေးငါကလေးပါဗျာဟင်အခုတော့ရှိပြမတောင်းအအပေးအပ်တဲ့တကဘူတကဘူရာထူးပေးထားတယ်သို့တော်ဟာဒီကတကဘူမောင်တတ်တာဒီကိုချိုးကြည့်ပြီးတိုက်ပြီးအကျိုးမကြည့်တဲ့အတွက်ဟဲ့သူ့ကိုသူ့ကိုချိန်တာအချက်50ဘောင်းတရားရစီဗျာမမပါဗျာဟုတ်တရားချောင်း50ရင်း50တန်တရားခညာရကောနေတဲ့တကယ်လို့မိတ်လို့ကျွန်တော်မျိုးကြီးမှာပါဗျာကျွန်တော်မျိုးကြီးမှာပါဗျာနောက်ထောင်ပါပါအောင်အမလေးကြံသေးတယ်နေဦးလေနေဦးလေချော့တော်တယ်ဘာလို့ကြီးတော့ရမှာမှာဗျာမှာမှာဗျာဒီတော့ဖြစ်နေတယ်ဒီလိုစားနေတယ်ဒီလိုဖြစ်ရတယ်စိတ်မဆန်ဘူးဟဲ့ကောင်းလေညင်သာဒီလိုဖြစ်ရတယ်စိတ်မဆန်နေရကျွန်တော်မျိုးကြီးမရကြောက်လို့ပါဗျာမရကြောက်လို့ဒီလိုဖြစ်ရပါလေဖေမရကြောက်လို့ဖြစ်ရတယ်မလဲမရများကြောက်စရာလားကြောက်တော့မကြောက်ဘူးကြောက်တော့မကြောက်ဘူးအဲ့လိုကြောက်စရာလားကြောက်စရာလားလို့ပြောတတ်တဲ့ကောင်မျိုးကပုံပြီးတော့ကြောက်တတ်ပါလေကြောက်တော့ကကြောက်တာမဟုတ်ဘူးဗျာ
ချစ်တာချစ်တာရိုးသေးတာဟဲ့မမဗျာမင်းကငါ့ရှာမခံသေးစမ်းငါဟုတ်လားမမမရဆိုရင်သရဝါမျိုးတွေကအင်မတန်ကြောက်စရာကောင်းပါလေဖေ။အဲပြောစမ်းမမသူတို့ရဲ့မူယာမာယာပရိယကလေးနဲ့အမျိုးမျိုးဒုက္ခပေးတတ်ပါလေလင်းဘူးကြီးကြီးလို့လင်းဘူးငယ်ငယ်လို့ယာတို့ကြီးကြီးတို့ယာတို့ငယ်ငယ်လို့စိတ်နဲ့တောက်ဟင်ရောင်နဲ့ပတ်ပြုံတိုက်ကြပါလေဖေ။ဒါမရည်ကြောက်စရာကောင်းတော့ပါဟင်တို့ပြင်းတကမကသေးပါဘူးဟမ်ဘုတဲ့နေရာမှာသူညက်တဲ့တောင်ဝှချင်းနေစားတဲ့နေရာမှာသူညက်တဲ့တောင်စားချင်းနေတုံနာဖြုတ်နေနေရာမှာသူညက်တဲ့တောင်တုံးချင်းနေရုပ်စွာအဆုံးပွဲလန်းသဘင်းကြည့်တာတော့မှရှည်တဲ့ငါမှကြည့်ချင်းတယ်အာမရကြောက်ပါဘုရားမရကြောက်လို့ကြဘုံဆရာလာဖြစ်အောင်ဗျာအခုတော့မင်းပြောတာကမရကြဖို့ကောင်းတယ်ဗောအာဒါတော့အေဝကံမှန်ပါဗျာကျွန်တော်မျိုးအိမ်အောင်ကြတာမကြသေးပါဘူးဗျာတတော်ရာဓုပိတရာပါဒါတင်းဝင်လို့ပဲဟဲ့ဘယ်နှကားဗျာအဲအဲ့တော့လေသတော်ထပ်ပြီးပေးနေတကဘောတကမူရာဓုပေးတာလေဗျာတဘောဝစုံလဲဝရှိပါသေးတယ်ဗျာဟာဗျာဘင်းအထင်းပြရဲ့နောက်မှာသမင်းမှုတွေနဲ့ရေသာမှုတွေပေးနေပြီးသွားစားပါဘေးကဒီနေ့ကစပြီးပြန်လဲနေဒီဘာမှစားလို့မရငါ့ကိုပေးထားတဲ့50ကုန်လို့ဒါတော့ကိုတော်သားနဲ့ကိုဗျာကြားလာတဘာနာကိနနာလေးလို့မဟာတဘာနဲ့တော့တဘာနဲ့တော့ဒီနန္ဒာလေးမနာနိုင်ဘူး။ဟဲ့အဲ့ကအနဘကောတာနင်မလုပ်တတ်ဘူးလားဟဲ့။ကျွန်တော်လူမောင်များတော့တတ်နေဟာ။ခဏကျိုးရံဖြစ်အောင်။အင်း။ဒေချာရှိ။ဘွာ။ဒေချာကြည့်နင်မလုပ်တတ်ဘူး။နင်မလုပ်တော့ဘူး။အားဟုတ်တယ်အချင်း။အာမမ။အဲ့ဒါဘောဘောဘောကိုသွေးမင်းကိုသူ့တယ်။ဟောပြစ်ကိုကိုသိတာ။ဟုတ်ပဲ။ဒီစားရစားရပြီ။ဤသူရေစီကမတ်တရားပြီးစားတာ။အဲ့ရစားတော့ဘယ်တော့မတ်တရား။အင်းတို့ပြည်သားစီကနေမတရားစားနာတာစားတော့ကစားပြီးတော့ခမ်းမဲ့လက်ကတော့လခံပေါ်ကွာဟာအခုဘယင်ဒီပြားရမိတော့ချမ်းမှောင်းကျော်90ရှင်90တန်တရားနန္ဒာခက်လို့ညံ့ရဲတော့နှင်းစီတဲ့ဟမ်မင်းလုံးကောင်မျိုးတို့တိုင်းပြည်နဲ့မထိုက်တယ်ဘူးတို့တိုင်းပြည်မှာရှိတယ်ဆိုလို့ရှိရင်မင်းလုံးကောင်မျိုးကငါတို့ပြည်သူတွေအတွက်စိတ်အနောက်ရှက်ဖြစ်တော်မူတယ်အားလုံးတို့မင်းညံ့ရဲနေမင်းလုံးကောင်ကဘာနဲ့လားသလန်တူလဲဆိုတော့အထက်ကိုချူအောက်ကိုမြူအထက်ကိုတက်အောက်ကိုကပ်အထက်ကိုချိန်အောက်ကိုနှိမ်အထက်ကိုဖားအောက်ကိုစားမင်းကငဖားငဖားငဖားကွာမင်းသိလားကျွန်တော်မျိုးကငဖားဆိုရင်ဒီတိုင်းပြည်တော်မှာမဖားတဲ့ယာဘူးရှင်တွေရှိကြပါဗျာဟောငါလည်းမသိဘူးဘာလို့ရဖားမစားဘူးကွာဖားစားဘူးကျွန်တော်ဟုတ်တယ်ရှိကုန်တူတယ်သူကစက်သားစားတာနော်အဲ့တော့ဒီနေ့ကစပြီးတော့မင်းကိုမြန်ရမ်းအောင်နေမယ်တိုင်းစော်ပြိုင်ဘောကနေမယ်လာမောဘောလာမင်းတထတထအခုတော့ဘင်းကိုပြီးသူတွေကနေပြီးတော့ထိတ်ထိတ်တနန်းကြီးတန်ခတ်ချင်းကိုခံခဲ့ရပြီတကမှုကတော့ကြီးရဲ့အခုဒီမှာတကမှုကတော့သူတရားဘူးမင်းမှလည်းမရှိတော့ဘူးတကမှုဆိုရရာတို့ငါမှလည်းမရှိတော့ဘူးတိတ်ပြီးပေးအပ်ထားတဲ့တာဝန်ငါတို့စားတော့နေတာဟာပြင်ကျွေးပြင်ပေးတာဟုတ်ဘူးပြီးသူရဲ့လာကရေခါပြီးသူရဲ့တကယ်ကိုပန္နာကြီးကကြတဲ့အခွန်တော်ရင်းနဲ့ငါတို့တွေကဘဝရိုက်တည်နေကြအမေပြီးသူရဲ့ချွေပြူရဲ့သွေးတွေကိုငါတို့တွေစားမျိုးတောက်တုံးလာမှာအမေရတီတီသူစပြန်လဲပြီးတော့ငါတို့တွေကိုကွင်းဆပ်အနေကိုထောက်အနိုင်နေကြည့်ရတဲ့တန်းအခုတော့လှလာကြီးခံစားနေရပြီခံစားနေရပြီအမေတောက်မမနဲ့တောက်မမနဲ့ရှင်ဂျမဟာလှချင်တဲ့စိတ်ပြေလုံးနေတဲ့ငွေဒီလိုငွေတွေအလှအပတွေလိုချင်တာတွေနဲ့အော်ရီယာအော်ရီယာတတာယူကျမခိုင်းမိပါတယ်တောက်ပါပါလေရှင်ပြည်သူတွေတက်တဲ့တန်းကိုငါတို့ခံရပါပြီပြည်သူရဲ့ဝီရောင်ငါတို့ပြေးချပါသောပြေးချပါသောပြေးချပါသောအလိုငါနာမှာအတန်ကြီးချနေရအတန်ကြီးချနေရပါလားချနေရလေပါတယ်နေပါလေပါတယ်နေချနေရလေအဲ့အဲ့ပါတယ်လေအဲ့ပြည်သူတွေရဲ့ခက်လိုက်တဲ့တန်းတွေပါပဲကျမတွေကိုမုန်းနေကြတယ်ပြစ်တီကျမတို့ရဲ့ပြစ်တီကျမတို့ရဲ့ပြစ်တီနောက်တော့ရလို့မဆုံးအောင်မင်းမရဲ့ပ
ဆုံးပါဘူးခင်ဆောက်ရတယ်ဒီမြို့ချောက်တော့ပြည်သူရဲ့ချွေးတွေကိုတော့သုံးမိခဲ့တယ်တွေးတွေကိုတော့သုံးမိခဲ့တယ်ဒီတော့ဟုတ်ဘူးတော့မပါလေအရာရာမအမားရဲ့ကြောင့်မပါပါလေဘာတန်ဒီပါလေကြောင်းနေရယ်ဘာတန်ဒီပါလေကျမတို့ရဲ့တော်တာလေလောပါလေအဲ့ဒီလောပါလေကြောင့်ခိုင်းနေတဲ့စိတ်တော့မပါလေတကမှုတတာကြီးရဲ့တော့မပါလေတော့ဒီတော့မောအတန်ဒီစုညနေပြီဘာကလို့ဒီလိုတွေလုပ်နေကြလဲဘီစပ်ကလည်းအဲ့ရသာရှိပြောင်းမှတ်ပြဘူးတိမောင်ဆမ်းဝေးရဲ့ဒီမူကလုံးကြီးပြီးပြီးပြည့်တဲ့ငွားတွေခင်ဗျာလေအဲ့ဖေအောင်ဒါတွေကအထက်တည်းမင်းမမမင်းဘူးလို့ငါပြန်ပြောမယ်ပြောပါစီပြောပါစီဘာလို့စာနေရလဲငါတို့တော့နေရလားငါတို့ရေလောက်ပါတင့်နေနေတာငါတို့မိခင်စပ်တော့နေရလဲတင့်တယ်ကြီးနေဆိုတာပြည်သူတွေကတွေးနေတယ်ဒီပြည်ပြည်ထားတဲ့အမွေနစ်တွေဟဲ့ဒါလည်းတော်ရအောင်ပြီးတော့ပါပါမင်းနားလေပါจีนาหัวจีนาโลจีนาเปลี่ยนสงจีนาสิทธิ์จีนาโลมาจีนาโลมาได้ไกลเลยจีนาโลจีนาโลเอาลงไว้อ่ะจีนาวะจีนาวะเนี่ยจ้าวะโตตัวนั้นมาจ้างเนี่ยพี่ตะเกียกูจ้างเนี่ยพี่ห้องนี้พี่ห้องนี้พี่เนาะบาลีบาลีจ้าบาลีบาลีMakita de ne. Makita de ne. Makita de ne.